င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျွန်ဝင်းစောထုံးကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဒီဇင်ဘာလ24ရက်နေ့ခရစ်စမတ်အကြိုနေ့မှာကြာရောက်တဲ့မွန်နေရှင်များကတော့ပန်းတနော်မျိုးမှာတီတီထန်နိုင်ရန်ကုန်မှာဥကုကုနိုင်နဲ့ဒေါခင်ကြီးရန်ကုန်တာကီတာမှာကိုစိန်တန်ရန်ကုန်မှာပဲဝါဝါဝင်ရန်ကုန်မှာပဲကိုလိုင်းစင်ကာပူရောက်ဦးဝင်းထွန်းကြောင်မဲမြို့မှာစူရီဦးရိုင်လင်မြို့မှာခင်ဆန္ဒဦးလာရှုမြို့မှာနံမမိုလိုင်ရက်ဆောင်မြို့မှာစလိုင်ဝင်းမောင်ဆွေမုံရွာမြို့မှာနော်ဆန်းဆန်းမြင်တောင်တွင်းကြီးမြို့မှာကိုကိုနိုင်ကလေးမြို့မှာလျံပီအေယာဝတီတိုင်ဝါခဲမမမောင်ထဲလွင်မကွေတိုင်မင်းလာမြို့မှာမိုင်ခင်စာပျော်တိဘောမြို့မှာဂရိတ်စီဘောမြို့မှာဆိုင်းတူရလင်တိမ့်ဒီမြို့မှာမောင်လူးစေမောင်မယ်မှာနန်းအေးအေးချင်းကမ်းဘလူးမှာမာလာဆူဖောင်းပြင်မြို့မှာမိုင်အေးအေးတင်မန္တလေးမြို့မှာအန်ထိုနီမှာဝိုင်ဝိုင်ထူမုံရွာအစီဝဲမှာတော်တင်တင်လွင်မန္တလေးမှာအသက်လေးခေါ်စန္နာကျော်ကုမဲမြို့မှာမဖြူတီရီအောင်လိုက်ကောနောင်ရကာမစစ်တဲမြန်နိုမီမန္တလေးမြို့မှာပဲမကြီးကြီးမြင်တစဲမြို့နယ်ရွှေကြာရမ်းမှာမဟေမန်ဆန်းမြင်းညာမြို့မှာဖြူနေဖွဲချမ်းသာရွာမှာမက်ကီတွေအောင်လို့ပဲဖြစ်ပါတယ်ဒီကနေ့ဒီဇင်ဘာလ24ရက်နေ့မှာကြာရောက်တဲ့မွန်နေ့ရှင်များကြည့်ရှုနားဆင်အပေးနေကြသူများအားလုံးပေါ့ရရှိရဲ့ကောင်းကြီးများစားတဲ့တဘိုးတို့၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းစီတီမှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေးရင်တည်တန်ရှင်ဒိတ်တန်တည်ဆိုထားတဲ့ထူကြသောစောင်းတညာဆိုတဲ့ခရစ်စမတ်တခြင်းကိုတင်ဆက်ပေးလိုက်ပါတယ်ပါညာမှာကဘာမည်
ေပြီတဝမ်းဟာထူထူခြားခြားရှိရှိနေပြီကွယ်ကဘာသူကဘာသာတိုင်းဝမ်းမြောက်လို့စိတ်ငြိမ်အေးချမ်းတဲ့ဆောင်ရလာလို့ချီးမွမ်းအေးကျူးကြပြီကွယ်ထဲကောင်းကင်းမှာထုံးတော့ကျซื้อความมีลาดีกว่าဒီဇင်ဘာလ24ရက်နေ့အော်ဒွင်ဒူစတုတ္ထတနင်္ဂနွေနေ့ဆီလူကာဧဝံဂေလိကျမ်းအခန်းကြီး1အခန်းငယ်26မှ38စတ္ထမလာသို့ရောက်သောအခါဖျားသခင်သည်ကောင်းငယ်တမန်တော်ဂါဘရီအဲကိုဂါလိလိယပြည်နာဇရက်မြို့ရှိဒါဝိဒ်မြို့နယ်ဝင်ဂျိုဆက်အမည်ရှိသောသူနှင့်ဆက်ဆက်ထားသည့်အပျိုကညာတဦးထံသို့စေလွတ်တော်မူ၏အပျိုကညာ၏အမိကမာရိယာဖြစ်သည်ထိုအခါကောင်းငယ်တမန်တော်သည်သူမထံသို့လာ၍ကျေးဇူးတော်ပေါင်းနှင့်ပြည့်စုံသောသခင်မှာသင်၌မင်္ဂလာရှိစေတည်းထောရဖျားသခင်သည်သင်နှင့်အတူရှိတော်မူ၏ဟုနှုတ်ခွန်းဆက်လေ၏သို့သောသူမသည်အလွန်စိတ်ဆဝင်စွာဖြစ်၍ဤနှုတ်ဆက်ခြင်းကအဘယ်သို့ဖြစ်မည်နည်းဟုတွေးတောဆင်ခြင်လျက်နေ၏ကောင်းငင်တမန်တော်ကလည်းမာရိယာမကြောင်လေနည်းအကြောင်းမူကားသင်သည်ဖျားသခင်၏အရေးပေးခြင်းကိုခံရလေပြီသင်၏ဝမ်း၌ပရိသေဆွဲ၍သင်သည်သားယောက်ျားကိုဝါမြင်လိမ့်မည်။သူ၏အမိကိုယေရှုဟုမှဲ့ခေါ်ရလိမ့်မည်။သူသည်ကြီးမြတ်သောသူဖြစ်လိမ့်မည်။အမြင့်ဆုံးသောအရှင်၏သားတော်ဟုခေါ်ဝေါ်ခြင်းကိုလည်းခံရလိမ့်မည်။ထာဝရအရှင်ဖျားသခင်သည်သူ့အဖဒါဝိဒ်၏ယာဇပလင်ကိုသူ့အားပေးအပ်တော်မူလိမ့်မည်။ထို့အခါသူသည်ယာကုပ်၏အမျိုးအနွယ်ကိုအစဉ်အမြဲအုပ်ဆိုးတော်မူလိမ့်မည်။သူ၏နိုင်ငံတော်သည်လည်းအဆုံးမရှိအစဉ်တည်နေလိမ့်မည်ဟုမိန့်ဆိုလေ၏မာရိယာကလည်းဤအမှုရာသည့်မိတို့ဖြစ်နိုင်မည်နီအကြောင်းမူကားကျမ၌ခင်မိုးမရှိပါဟုကောင်းငင်တမန်တော်အားဆိုလေ၏ထိုအခါကောင်းငင်တမန်တော်က
ဝိညာဉ်တော်မြတ်သည်တင့်အပေါ်သို့ဆင်းသက်လိမ့်မည်။အမြင့်ဆုံးသောအရှင်၏တကူတော်သည်လည်းတင့်ကိုလွှမ်းမိုးတော်မူလိမ့်မည်။ထို့ကြောင့်တင့်မှဖွားမြင်လက်တန်းသောသူငယ်သည်တန်ရှင်းမုံမြတ်ပြီးဖျားသခင်၏သားတော်ဟုခေါ်ဝေါ်ခြင်းခံရလိမ့်မည်။ထို့ပြင်ကြည်လော။တင့်၏ဆွေမျိုးအလိစဘက်သည်အိုမင်းသောအရွယ်၌ဗြိတိဆွဲ၍အမြုံမားဟုအခေါ်ခံရသောသူမသည်ယခုစတ္ထမလရှိလိမ့်မည်။အကြောင်းမူကားဖျားသခင်မတက်နိုင်သောအရာတစုံတစ်ခုမျှမရှိဟုမိန့်ဆိုလေ၏။မာရိယာကလည်းကျွန်မသည်ထာဝရဖျားသခင်၏အစေခံဖြစ်ပါ၏။သင်၏စကားအတိုင်းကျွန်မ၌ဖြစ်ပါစေဟုဆို၏။ထို့နောက်ကောင်းငင်တမန်တော်သည်သူ့ထံမှထွက်ခွာသွားလေ၏။ဤသည်ကယေရှုခရစ်သူသခင်၏နှုတ်ကပတ်တော်ပေသည်။လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့အာရိန္ဒုကာလစရုဋ္ဌတနုံနေနေမှာဖတ်ရတဲ့ကျမ်းစာကတော့ရှင်လူကအခန်းကြီး1အခန်းငယ်26မှ38ထိဖြစ်ပါတယ်ခရစ်စမတ်ရောက်ခါနီးအခုလိုချိန်မှာလူတွေကအိမ်အလှဆင်ကြတာစားတောက်ဖွဲလှုပ်ဖို့ပြင်ဆင်ကြတာတွေရှိပါတယ်အဲ့ဒီလူအပြင်ပပြင်ဆင်တာတွေကကောင်းပါတယ်ဘာမှအပြစ်ပြောစရာမရှိပါဘူးဒါပေမဲ့ခရစ်စမတ်အတွက်အပြင်ပန်းပြင်ဆင်တာကအရေးမကြီးလှပါဘူးအမှန်တကယ်မှာတော့ယေရှုဖျားရှင်ကသင်အိမ်တဲကိုလာခြင်းတာမဟုတ်ဘဲသင်စိတ်နှလုံးသားထဲမှာလာနေခြင်းတာပါဆိုလိုတာကသင်နဲ့အတူသွားအတူလာအတူလုပ်ငန်းဆောင်တာလုပ်လဲအတူတွေးခေါ်ကြံစည်စဉ်းစားတာလဲသူနဲ့အတူဖြစ်စေခြင်းတာပါအတို့ကျုပ်ပြောရရင်သင်လုတ်ကုန်ဆောင်သမျှအရာအားလုံးမှာဖျားအကြိုက်တာတွေပဲဖြစ်စီကျင်တာပါသင်စင်စားတွေးခေါ်ကြံစည်လီသမျှဟာဖျားသခင်အလိုတော်တိုင်းဖြစ်တဲ့အထိသူကသင်စိတ်နှလုံးသားထဲမှာနေရာယူထားကျင်တာပါဒါကြောင့်ပထမကျမ်းစာထဲမှာဒါဝိဒ်ကသူကိုယ်တိုင်ကနန်းတော်ကြီးထဲမှာနေရပြီးဖျားသခင်ကတော့တဲမှနေရတယ်ဆိုပြီးဖျားအတွက်ဗိမာန်တော်ဆောက်လုပ်ပေးမယ်လို့စဉ်းစားနေတဲ့အချိန်မှာဖျားကမလိုလားခဲ့ပါဘူးဖျားကဟေးဒါဝိဒ်မင်းကငါ့အတွက်နေစရာဆောက်ပေးမလိုလားငါကမင်းကိုတိုးကြောင်သားဘဝကနေဘယင်ကြီးဖြစ်အောင်လုပ်ပေးနိုင်တဲ့ဖျားဖြစ်တယ်စကြဝဠာတစ်ခုလုံးကိုငါဖန်ဆင်းထားတယ်အရာအလုံးငါပိုင်တယ်ငါကလူတို့လက်နဲ့စောက်လုတ်တဲ့နေရာမှာနေစရာလားငါနေချင်တာကလူနှလုံးသားမှာနေချင်တာပါဒါဟာအလုံးစုံကိုတတ်နိုင်တဲ့ဖျားသခင်ရဲ့တခုတည်းသောဆာနာဖြစ်ပါတယ်လူနှလုံးသားထဲမှာနေချင်တယ်ဆိုတာကဖျားကအဲ့ဒီလူကိုသူကဲ့သို့ချစ်တတ်လာအောင်တနာတတ်အောင်တရားမျှတတ်အောင်သင်ပေးခြင်းလို့ပါဒီနေ့ဖတ်ရတဲ့ဒုတိယကျမ်းစာမှာရှင်ပေါလုရေးထားတာကသခင်ယေရှုကိုကြည်ပါလားဖခင်ကသခင်ယေရှုရဲ့စိတ်နှလုံးသားထဲမှာအတူရှိနေတယ်ဆိုတာသိတာထင်ရှားမြင်သာပါတယ်အဲ့ဒီလိုဖခင်ကအတူရှိနေလို့သခင်ယေရှုကဖခင်သခင်ကိုလုံးဝနားခံနိုင်တယ်ခွင့်လွတ်တတ်တယ်တနာတတ်တယ်ဖခင်ကိုယုံကြည်ခြင်းကြီးပြီးခဏခဏဆုတောင်းနေကြတာပေါ့ကြွလာတဲ့ကယ်တင်ရှင်ယေရှုဟာအီမာနျူအဲဆိုတဲ့အမည်အတိုင်းပဲငါတို့နဲ့အတူရှိတော်မူသောဖခင်ဖြစ်တော်မူပါတယ်ကျွန်တော်တို့နဲ့အတူရှိနေခြင်းတဲ့ဖခင်ဖြစ်ပါတယ်ဒါကြောင့်ခရစ်စမတ်ပွဲအတွက်ပြင်ဆင်ရမှာကဖခင်နဲ့အတူရှိနိုင်ဖို့သင်နှလုံးသားကိုပြင်ဆင်ရမှာပါ။ဖျားကိုလက်ခံနိုင်ဖို့သင်နှလုံးသားကနှိမ်ချမှနှူးညံ့သိမ်မွေ့မှယုံကြည်မှဖြစ်နိုင်မှာပါ။ဒါဖြစ်လို့လေဆိုတော့
ဖျားသခင်ကြိုက်နှစ်သက်တဲ့နှလုံးသားမျိုးကဟေရှာယအခန်းကြီး66အခန်းငယ်1မှာဖော်ပြထားသလိုစိတ်နှင်းချခြင်းနှလုံးကြည်ကွဲခြင်းငါစကားကြောင့်တုန်လှုပ်ခြင်းရှိသောသူကိုသာငါကြည့်ရှုမည်တဲ့ဆိုလိုတာကဖျားသခင်ကြေနပ်အားရတဲ့နှလုံးသားကတော့နှိမ်ချတဲ့စိတ်ရှိတဲ့သူအပြည့်ပြုမိတိုင်းငါမှားပြီငါပြုတ်ပြင်မယ်ဆိုပြီးနောင်တနဲ့ကြည်ကွဲတတ်တဲ့စိတ်ရှိတဲ့သူနောက်ပြီးဖျားသခင်ရဲ့စကားကိုကြားလိုက်တိုင်းအရေးတယူရှိတဲ့သူတွေဖြစ်ဖို့ဖျားကလိုလားပါတယ်အဲ့လိုနှလုံးသားမျိုးရှိတဲ့သူစီမှာဖျားသခင်ကသူနဲ့အတူရှိခြင်းပါလိမ့်မယ်မေရော့တို့နှလုံးသားမျိုးပေါ့ဒါကြောင့်မေရော့ရဲ့ဝမ်းကြာတိုက်မှာတန်ရှင်သောဝိညာဉ်ဖျားရဲ့တကူအားဖြင့်ပရိသတ်တွေဆွဲခဲ့ပြီးယေရုဖျားရှင်ကမေရော့ရဲ့နှလုံးသားထဲမှာကျင်းဝတ်တော်မူခဲ့ပါတယ်ဒါကြောင့်တရားတမန်ကဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောသခင်မှာဖျားသခင်သည်တင်နှင့်အတူရှိတော်မူ၏လို့မိန့်တော်မူခဲ့ပါတယ်မေရောလှုပ်ဆောင်သည်။ဟာလေဖျားအကြိုက်ကြံစီစဉ်းစားလီသည်။ဟာလေဖျားအလိုတော်တိုင်းအသက်ရှင်နေထိုင်တာပါပဲဒါကြောင့်အဲလိဇဘက်ထံသွားရောက်အကူအညီပေးခဲ့ပါတယ်မေရောမာရီယာကယေရှုဖျားရှင်လိုပဲတန်ရှင်သောဝိညာဉ်တော်နဲ့ပြေးဝါလို့ဘယ်လိုနေထိုင်လိမ့်မလဲဆိုတာတွေးကြည့်နိုင်ပါတယ်သခင်ယေရှုလဲကားတိုင်းပေါ်မှာအသေးခံတဲ့အထိခမီးတော်ဖျားကိုနာခံတယ်အစီခံတယ်မဲတော်လေကျွန်ုပ်ကဖျားသခင်ဤအစီခံဖြစ်ပါတယ်ဆိုပြီးဖျားသခင်ရဲ့အစီခံတယောက်လူမိမိဘွားအသက်တာကိုပူဇော်အပ်နှံခဲ့ပါတယ်သင်ဤစကားအတိုင်းကျွန်ုပ်၌ဖြစ်ပါစေလို့အလိုတော်ကိုအပ်နှံခြင်းအဖြစ်သက်တည်ခံခဲ့ပါတယ်ကျွန်တော်တို့ခရိယန်တွေလေလူအလုံးအပေါ်မှာချစ်ချင်းမေတ္တာထားရကြောင်းသက်သေခံကြရပါလိမ့်မယ်မေရောကချစ်ချင်းမေတ္တာနဲ့နေထိုင်ယုံမျှမကဖျားသခင်ပေါ်မှာလဲယုံကြည်စိတ်ချတဲ့စိတ်ထားရှိပါတယ်ဖျားသခင်မတတ်နိုင်သောအရာတစုံတစ်ခုမျှမရှိဆိုတဲ့တရားတမန်ပြောစကားကိုတသက်လုံးနားရဲဆွဲနေပါတယ်ဒါကြောင့်မေရောဘဝမှာကြုံတွေ့ရတဲ့အခက်အခဲတွေစန့်ကျင်နေတဲ့သူတွေကိုစိတ်မပြတ်ဖဲကြော်လွားနိုင်တာပါကျွန်တော်တို့လည်းရှင်သန်နေရတဲ့ခရိယဘဝအသက်တာမှာဘုရားသခင်မတတ်နိုင်သောအရာတစ်စုံတစ်ခုမျှမရှိဆိုတဲ့ကြံစကားကိုနှလုံးသွင်းကြပြီးဘုရားကြိုက်နှစ်သက်တဲ့စိတ်နှလုံးသားအတိုင်းပြင်ဆင်ရင်းနဲ့ယေရှုဘုရားရှင်ကိုဝမ်းပန်းတသာကြိုးစိုးလက်ခံကြပါစို့နာဆင်သူအားလုံးပေါ်ဘုရားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ Sweet the heart we Christmas when the yall ဘာမြေပြင်ဝဲတချင်းတန်တွေနဲ့နှွားမင်္ဂလာဝေးချက်တရင်ကောင်းလေးတစ်ခုရှိတယ်သီသီချာချာနာစီဝဲကဲတင်းရှင်ဟာယလေးညာမွေးပွားလာခဲ့တင်တို့တွေ့ဘက်လင်းစီတို့ပြေးလင်းသွားသွားဖူးမျောပါကွာ1 2 3သွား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 ချစ်မိတ်ဆွေရဲ့ဘက်လင်းစီကိုသွားပါစို့
အလုံးတွေ့လမ်းပြလင်းနှံရောက်ပြီကဘာမြေပြင်ဝဲလင်းရောင်တွင်နဲ့နှွားမောင်မနေသူအလင်းတန်းတဲ့သို့ထွက်ခဲ့တော့မယားကိုသာလမ်းညုံမယ်သူငယ်တော်ကိုသွားရောက်ဖူးတော့ပေါင်းတင်တွေလည်းခေါ်ခဲ့ကြခွင်sigo tu amigua သူရဲ့ကောင်းများအတွက်စူတောင်းမြတ်တာညီချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤအတွက်တိုင်ပွဲဝင်ရေးကျွေလွတ်ထွားခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စီကြိုးချင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတာမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်Yeah.
ไข่ไข่ตัวโตจองตาลีมายอกอองลาเกบานิ่งเหงาเดมามีกูมาใหญ่ตัวยิ่งจนสวาสุดจองโบยอกลามาพยาจองลีมาหมองนมามาปองสีกาดาดาวสู่จูจามาငယ်တော်ပြားကြွာလာပါခေါင်းလောင်းလေးတွေညီတော်တင်းတင်းဆိုကြဆောင်းရရဲ့မြေမုံတွေအောင်ပမင်္ဂလာပါရှင်ဗီဒီယိုဗီဒီယိုရှာအာရှသမတရားတံမြင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတန်ဆိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ